Jesus Roshim Ega Mahapanita Mogo Siaro Piaji Mogo Mew Mingala Yita Damayunji Bodwe Koye Sanala Naze Gugunenai Hocha Sumaro Muato Widena Chow Mew Tearo Tearbo Sire Tear Gronadiga, Opara, those who be galactically by Mukuma, Hori. I am a boy and a city, they are boy and a city. Era regards to the same. Grandmariga, oh, Payama boy and a city, they are Payabu and a city, they are Vedia Valley Malay. Madigani, my solo, Yarkin Gronadiga. ว่าเลยเดี๋ยวซะองค์บาเรวาไบขุยไบขุอนุบาเรวาไบขุยทิฏฐาวะตาธาตุธรรมทิฏฐาตาธรรมนิมาตาตะเวเตนคาราอนิจจาอ๋อลงสงยุคนันธรรมเรผู้เตียพะยามะป่วนแลตูหาภิญอนิจจายอมนี่ล่ะเวกว่าพะยามป่วนแล ยุคนั้นย่าได้ปุคควะอนิจจะเวสิดาเวกว่าแต่พระองค์ก็ขันธ์ได้สิได้ปุคควะอนิจจะเวสิได้ลูกหมอบครับพระองค์ก็ขันธ์ได้สิได้ปุคควะขันธ์ได้สิได้ปุคควะเนี่ยอนิจจะดิเวะลูกอ๋อดาภิญพระองค์ก็ขันธ์ได้สิได้เตียพระองค์ก็ขันธ์ได้สิได้เตียบาบาลิมะเลลูกไม่รู้สิภิญตะเวตังคาระอนิจจะขอไล่นะ พยามป่วนเลยสิเรียพยาป่วนเลยสิเรียบริวารเลยสัมมาสัมพุทธะนิสสะเออพยาป่วนแล้วมาป่วนมั้ยนี่แหละขันธ์นี้หานิสสะยอมนี่ล่ะบาเป้เด้อะธรรมะนี่ผิดบิเป็ดนี่ล่ะอยู่เป้บ่ครับครับพยาป่วนเนี่ยคาจะแล้วบาทุเตยโหลไม่ได้คาจะเลยสิอันนี้ขันธ์นี้หานิสสะยอมนี่ล่ะเป้ ဒါပြန်ဒီတရားဓမ္မနိယမတရားဓမ္မသဘောတိုင်ဖြစ်နေတဲ့တရားပုဂ္ဂိုလ်သတ္တဝါငဲ့တဲ့တရားမဟုတ်ဘူးလို့ဒကာဓမ္မတွေကခတ်စောစောမှတ်ထားတာပေါ့မှန်ပါဘူးခင်ဗျားတို့ခန္ဓာ၅ပါးယုံနံတရားတွေကလည်းဆက်လက်ရှင်းဖြင့်ဓမ္မနိယမဆိုတာဓမ္မသဘောတိုင်ဖြစ်တာဓမ္မထိတတ်တာဆိုတာဓမ္မသဘောတိုင်သိနေတာဖြစ်ပြသဘောနဲ့ပဲရှိနေတာပဲဖြစ်ပြသဘောနဲ့ပဲမြင်နေတာပဲလို့ ကိုမြင့်တော်မောင်တိုင်းတို့ကမှတ်ရမှာနော်မှန်ပါဘုရားဒါဘုရားမပွင့်တဲ့ဘာသူလို့သူကဘုရားဒီကဏ္ဍကြီးကဘာဖြစ်နေဖြစ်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 ဒီပြည့်နေတဲ့နေ့သဗ္ဗေတ္တကာရအနိစ္စသဘောပဲရှိမှန်ပါဘုရားဘုရားမပွင့်တဲ့အနိစ္စသဘောပဲရှိတာပါပဲနှုတ်ဘုရားပွင့်တာဘာသူသေးကြုံလို့မဲတဲ့အခါကျတော့ကွာရှိမသိကြရှိတယ်ရှိတယ်မသိတာကမင်းတို့ဘုရားပွင့်တယ်လို့မှတ်တော့ ไม่ใช่ชื่อปิติกาล่ะไม่ติดาฮะนะพระองค์ป่วนน่ะรู้หมดป่ะมาครับพระองค์ป่วนเนี่ยไอ้คาจ้ะล่ะชื่อปิติดาเลยทุดาครับตบออกจ้ะครับพระองค์ป่วนไงก็บาได้ชื่อปิติดาครับชื่อปิติดาไม่ติดกว่าพระองค์ป่วนล่ะได้คาจ้ะล่ะชื่อปิติดาเลยทุดาเอ้อน่ะมนุษย์เตชะมาเด้ มนุษย์ตันนังพยาป่วนน่ะหาชื่อติหามนุษย์ตันนังพยาป่วนนี่หลงหาฮ้อเด้อมาตบออกไปอ่ะครับนี่มาเตียะเด้อธรรมะธรรมนี่ยะมาตะธรรมทิฏฐะตะตะเวสังขารอนิจจาเอ้อโหพยาป่วนแลดิขันธ์นี้อนิจจะย่อมนี่ล่ะเว้ยหลุ่มัดเลยครับพยาป่วนเนาะนิจจะย่อมอนิจจะย่อมนี่ล่ะเว้ยธรรมะรู้เพลิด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 นี่ล่ะเว้ย တို့လည်းဖျားပွင့်မပွင့်မင်းတို့အထူးလေးကိုတော့ငါကသိစေချင်တယ်တဲ့ဖျားကနော်မှန်ပါဘူးဘယ်လိုသိစေချင်တဲ့တုန်းဆိုတော့မင်းတို့တဏ္ဍာမှာဒီတရားကတော့ဖြင့်တဲ့မင်းတို့တဏ္ဍာမှာဖျားပွင့်တယ်မပွင့်ဘူးအဲ့ဒါမင်းတို့ကရွေးချယ်ပါမှန်ပါဘူးတဘောကြမှန်ပါဘူးဒါကဓမ္မတွေရွေးချယ်ပါတဲ့ကိုယ်တဏ္ဍာဖျားပွင့်တယ်မပွင့်ဘူးမှန်ပါဘူးဒါရွေးချယ်กว่า ဘောကြကိုယ်တဏ္ဍာဘယ်လိုရွေးချယ်ရလဲရွေးချယ်ရမှာပွင့်လို့ဆိုတာရွေးချယ်ရမှာဓမ္မတွေ
ေအမတန်ဖွင့်တယ်တဲ့စကားပါလားမှန်ပါပါကိုယ်ဆန္ဒဖျားပွင့်တယ်မပွင့်ဘူးဆိုတော့ရွေးချယ်ကြပါမှန်ပါဆိုတော့ဒကာဓမ္မတို့ဖျားပွင့်မပွင့်ဟာကသဗ္ဗေသင်္ခါရအနိစ္စဆိုတော့ဖျားပွင့်လဲခန္ဓာငါးပါးအနိစ္စတရားပဲဖျားပွင့်လဲသူကတော့ဖြင့်ဓမ္မနည်းမှာဖြစ်နေလို့အနိစ္စတရားပဲกว่าမင်းတို့ဘာဓုရုံလို့မဲတဲ့ခါကြလို့ရှင်တန်တတ်ကြတော့အဘိတံလို့စိတ်တော်အဘိသမက်တော်ဒီတရားတွေကိုနာကြတော့ထိုးရွင်းသိပြီးဒီကလာလာခဲ့ရကွာတဲ့အဲ့ဒီထိုးရွင်းသိပြီးဒီကလာလာခဲ့တဲ့အတွက်ငါဖျားရခင်ကိုရမကြီးကအာစိတ်ကတိတဲ့မင်းတို့ဟောလဲဟောပါလေတဲ့ပြောလဲပြောပါလေဖွင့်လဲဖွင့်ပါလေပေါ်လာလဲလုပ်ပါလေပေါ်ရင်ထင်ရှားငါဘုရားကခေါ်တယ်အဲ့ဒီဟောတယ်လေးကိုမင်းတို့ကဟောဒီအိဋ္ဌာတရားကိုအိဋ္ဌာတရားလို့မင်းတို့သိလို့ရှိရင်ပြင်းတယ်ဘုရားပွင့်တာနဲ့မပွင့်တာအဲ့ဒါအထူးပဲဟိမှန်ပါပါသဘောကျကျမင်းတို့သန္တာဘုရားပွင့်မပွင့်ဒကာဓမ္မတွေယနေ့တရားနာကြတယ်ဒကာဓမ္မတွေဘုရားပွင့်မပွင့်ဟာဖြင့်ဒကာဓမ္မတို့ဘယ်လိုပဲအဲဘုရားပွင့်မနမိတ်ဒီနှစ်ပေါင်း8000လောက်ကဘယ်လိုပဲကြောညာသတင်းတွေနဲ့နတ်တွေကပြောလို့သိကြညာတော့လေကိုယ်တဏ္ဍာမှာဖြင့်ဖြစ်ပြီးပြည့်နေတဲ့အနိစ္စလေးတစ်လုံးဒုက္ခလေးတစ်လုံးအနတ္တလေးတစ်လုံးမသိလို့ရှိရင်ဖြင့်တဲ့မြတ်စွာဘုရားရှင်ကိုရမေကြီးပွင့်တယ်လို့မင်းတို့မယူနဲ့မှန်ပါပါတပည့်ကြရပါ။အော်ဖယားပွင့်မပွင့်ဆိုတာကဖယားပေါ်မှာမိဒါလာတရားဓမ္မတွေညံပေါ်မှာမိဒါလာဆိုတာယနေ့ရှင်းပြရှင်းပါဘူး။ညံပေါ်ညံပေါ်ညံပေါ်ပြီးရနော်။ဒါဖြင့်တရားဓမ္မတို့စဉ်းစားကြည့်သူပြောတာဖယားဟောတော်မူလားငါပွင့်တာမပွင့်တာမင်းတို့အထူးကိုယနေ့ငါထူးထူးခြားခြားဟောမယ်ဆိုပြီးတိက္ကဏိပါယငုတ်တော်မှာဥပ္ပါရေဝတ္တာဥပ္ပါရေဝဘိက္ခူတတ္ထတံအနုပါရေဝဘိက္ခေတတ္ထတံဓမ္မနိမတဓမ္မသိတတဓမ္မနိတတသဗ္ဗေသင်္ခါရအိဋ္ဌာတန်တတ္ထကတောအာသိကတိဒေသေတိပညာပေတိဘုပ္ပစတိဥတ္တနိကမံကရောတိဆိုပြီးကြလားဘုရားသခင်ကိုရမေကြီးကငါဟောလဲဟောတယ်မပေါ်ပေါ်လဲပြောတယ်ပြောတာလေမင်းတို့ဉာဏ်လို့ရှိရင်ဖြင့်တဲ့မင်းတို့တွေကားတဲ့ဆိုတော့ရှင်ငါဖျားမရှိလေဖျားပွင့်တာပဲမှန်ပါရှင်းညာရှင်းပါဖျားရှိလို့ဒီဟာမြန်လို့ရှိရင်လေဖျားပွင့်ဖျားပွင့်ဖျားရှိရင်နေရက်နဲ့ဒါမမြန်ပြန်လို့ရှိရင်ဖျားပွင့်ပါဩတဲ့အာရမတွေကရှိခဲ့တဲ့အာရမတွေကဘယ်လိုများသုံးညနှုံးညပါလိမ့်မလို့ဆိုတာလေနည်းနည်းစွတ်ဖက်ပြီးပြောရလိမ့်ရှင်ဩဖျားပွင့်ရှိဘူးဆိုတာများဖူးရပါလို့တွေ့ရပါလေကျုံရပါလေဤအဲ့ဒါဘုရားနဲ့တွေ့တယ်လို့ငါဘုရားကမဆိုဘူးกว่าမင်းတို့သာနာမှာရှိတဲ့ဖြစ်ပြီးပြည့်နေတဲ့ဓမ္မလေးတွေသိတဲ့ပုဂ္ဂိုလ်မှငါပြောတဲ့အတိုင်းသိတဲ့ပုဂ္ဂိုလ်တွေမှမင်းတို့ကမင်းတို့မြင်လဲဘုရားပွင့်နေတယ်လို့ကိုယ်ဝန်နဲ့ပတ်ပါမှန်ပါမမြင်ရင်ဘယ်စိမ့်မှသာနာရင်းကျုံပါရဲ့ဘုရားမပွင့်သေးဘူးလို့မှတ်ပါမှန်ပါတော်တော်ထူးခြားတဲ့စကားကြားပါဘုရားဥပါရေဝတ္တဘိက္ခုတ္တဂာဒနံအနုပါရေဝတ္တတ္ထံဓမ္မသီတတဓမ္မနိမတသဗ္ဗေသင်္ခါရအိဋ္ဌာတန်တတ္ထတောအာတန်တတ္ထတောအဘိတံဘုဇ္ဇတိအဘိသမေတိနာထိုးတွင်သိတယ်ကွာအဘိတံဘုဇ္ဇတိဝအဘိသမေတိဝထိုးတွင်ရသည်ပြီ၍အာသိကတိမင်းတို့ပြောပါလေဒေသေးဒီဟောလဲဟောပါလေပညာပေးဒီဟောဒီလိုရှုကြတယ်လေငါလေပြည်လဲပညာပါတယ်ကွာပါရပေးဒီလေသင်ရှောင်းလဲငါလုပ်ပါတယ်တဲ့ဘုဒ္ဓစရိတဲ့ဝေဘာနဲ့ဝေဘာပါတယ်ကွာဥဒ္ဒန္တိကမံကရောတိမပေါ်လံပေါ်လံလဲငါပြောပါလေအဲ့ဒီပြောတာလေးကိုမင်းတို့ကပြောတဲ့တိုင်မင်းတို့ကခန္ဓာကိုယ်ချက်မှာအာဒါလေးတွေဟာဟုတ်သားပဲဖြစ်ပြီးပြည့်နေတာလေးပဲလို့မင်းတို့ငါဖះနဲ့မတွေ့ပဲနဲ့သိလဲဖះပွင့်နေတာပဲမှန်ပါဖះနဲ့တွေ့မှသိတယ်ဖះပွင့်တာဖះနဲ့လည်းတွေ့ပါရဲ့
မသိဘူးဆိုရင်ဖះကိုပွင့်တယ်လို့မယူနဲ့မှန်ပါပါသဘောကျရဲ့ဖះကိုပွင့်တယ်လို့မယူရပါဘူးဒါဖြင့်သုံးရကပါတဲ့သွားဒီပုဂ္ဂိုလ်နော်မှန်ပါလူသုံးညပေါ့ဗျာမှန်ပါလူသုံးညပဲတဲ့သုံးညဆိုတာတကယ်ဓမ္မတို့သုံးညတလုံးနဲ့ရေးထားလို့ရှိရင်ဖြင့်10လည်းဖတ်လို့မရ1000လည်းဖတ်လို့မရ3000လည်းဖတ်လို့မရတကယ်တွေလည်းဖတ်လို့မရဘာမှအသုံးမကျတဲ့အသေးပဲကိုမျက်မှောင်နိုင်သင်ရှားပါအဲ့ဒါကြောင့်ဘုန်းကြီးကယနေ့ဒီဥပ္ပါဒတုတ်ကိုရှင်းဥစွာရှင်းပိုင်းမှာဟောခြင်းသည်တကယ်ဓမ္မတို့ကိုယ်တဏ္ဏမှာဖျားပွင့်အောင်ဖြင့်လုံးကြပါဆိုတာကိုနေနေနဲ့တိုက်တွန်းပြန်တာပဲ။မှန်ပါတဘောကြ။မှန်ပါကြ။ဘုဒ္ဓံတံဖျားပွင့်ပွင့်ဟာဒကာဓမ္မတို့ဘာနဲ့ချိန်ရမလဲ။ဖြစ်ပြဖြစ်ပြ။ဖြစ်ပြကိုမြင်ခဲ့တော့ဖျားပွင့်ပွင့်ဟာတပည့်ရောဗျာ။ရှိရမယ်လည်းမသိပါဘူး။လူတံပေကံပေကရဒါနဲ့ပဲတပည့်တို့နေတာပါပဲလို့ဆိုလို့ရှိရင်ဘုရားကဒီဥပ္ပါဒသုံးမှာသေးသေးချာချာဟောပြီးဒကာဓမ္မတို့အဲ့တော့ဘာလို့သူတို့ကန္နာမှာဘုရားမကွက်ပါဘူးရှင်းကြရှင်းပါအမှတော်တော်ရေးကြည့်တဲ့စကားပါလားရှင်းပါဒကာဓမ္မတို့သမင်းကြီးရေးကြည့်လို့ရှိရင်ဥပ္ပါဒေဝတတ္ထာတံအနုပ္ပါဒေဝတတ္ထာတံဓမ္မနိမတာဓမ္မထိကြတာတန်တတ္ထာတုံသဗ္ဗေသင်္ခါရအိစ္ဆတန်တတ္ထာတောဆိုတဲ့အဘိသံဘုဇ္ဇတိဘုရားကတော့ဖိုးလန့်သိပြီးဒီကလာငါလာတာတဲ့မင်းတို့ကလည်းပေါ်လွန်ထင်ရှားပြင့်ညက်ပြီးဟောလည်းဟောပါလေကွာတဲ့အဲ့ဒါမသိလို့ရှင်းဖြင့်တဲ့မင်းတို့ဒီကားလို့ရှင်းတရားရှိပါရဲ့တရားမသိလို့မင်းတို့တန်တာမှာငါဘုရားကြီးပေါ်လွန်ထင်ရှားပြောညက်ဆိုတဲ့မင်းတို့ကမမြင်မထင်လို့ရှင်းဖြင့်မင်းတို့တန်တာဘုရားမကွင်သေးဘူးလို့မှတ်လိုက်မှန်ပါပါတော်တော်ရေးကြည့်ပါလားဒကာဓမ္မကြီးပါဖြစ်ပြမမြင်ပါနဲ့ဘုရားကိုမပွင့်သေးဘူးဒါဖြင့်ဒကာဓမ္မတို့ဘုရားကမှဘုရုပါတော်ဒုံတော်လောကတမိန်ဆိုတဲ့အတိုင်းဘုရားပွင့်လို့ရကျုံ့ဖို့ရအနံခဲရင်တယ်လို့ဒုံတော်တရား၅ပါးမြောင်ပေါ့ပါပါတိုင်းအဲ့ဒီဒုံတော်ကဘုရားနဲ့ကျုံဆိုတဲ့အကျုံဒီဘယ်ကျုံမှအကျုံလဲဆိုတာယနေ့ရှင်းပြပါမယ်ဘယ်ကြုံမှကြုံပါလေနောက်ကြရဓမ္မတွေကိုဖြစ်ပြမြင်နေတာလေးကိုများမြင်တဲ့ပုဂ္ဂိုလ်များကဩဘုရားပွင့်တော်ပဲဘုရားတာရဏနဲ့ကြုံနေမကဘူးဘုရားကိုပွင့်ပြီးဒီကရနေတဲ့အတွက်ငါတို့ဒီကရဆိုလို့ရှိရင်ဒီဘဝသံသရာစခန်းဖြင့်ဒုက္ခသိမ့်မဲ့စခန်းဖြင့်ဧကံရောက်ပေါ်လို့ဝန်းလာတာလိုက်တော်တယ်မှန်ပါဖြစ်ပြမြင်လို့ရှိရင်ตบะจ้ะครับดกาธรรมรู้พยาปอมปั่นโชင်းปะได้บาลีโดผ่านเลยครับครับเนี่ยรู้ว่าพยาปั่นมีดกาก็เนราจตุไม่จုံเลยอ่ะไม่ซုံเลยอ่ะลูกอ๋อตาธนะนอกไปมาจ่ะลูกวันเนี่ยเสียตะกั่วมาไม่ป่าวครับป่าได้อ่ะครับปั่นมาปั่นโวยบานให้ต่อมาชင်းตัวတော့ครับโวยบานได้จ้ะครับเสียเป็ดเนี่ยในปกกว่าครับဘုရားပဲရှိနေကြတော့လေဖြစ်ပြမမြင်တဲ့ပုဂ္ဂိုလ်ဟာဘုရားမပွင့်ပါဘူးအဲမမေထူးထူးခြားခြားသိရတဲ့နေပါမယ်မှန်ပါဘုရားပွင့်မပွင့်ဆုံးဖြတ်တဲ့ပါဠိတော်နော်မှန်ပါသူကိုယ်တိုင်သူကိုယ်တိုင်ကပွင့်မပွင့်ကိုဝေဖန်တဲ့ပါဠိမမေတထူးခြားပါထူးခြားပါသူကိုယ်တိုင်ကဘာလဲပွင့်မပွင့်ကိုဝေဖန်တာ gain တရားဓမ္မတွေကသူဘယ်နဲ့ကြောင်ငါဘုရားရှင်ကိုရမေကြီးတွေဘုရားပွင့်မပွင့်ကိုဝေဖန်ပြီးဒီကရငါပြောရပါလိမ့်မလဲလို့ဆိုတာဟုတ်တရားဓမ္မတွေကစောရကတဲလို့ရှင်ဘုရားကပဲအဖြေထွက်ပါလိမ့်မယ်မှန်ပါဒီဖြစ်ပြီးပြက်တဲ့ဟုတ်တော်အဘဟောထင်တာအနေဆံဖြစ်ပြီးမရှိတဲ့သဘောလေးကိုခန္ဓာထဲမှာအမြဲရှိပြီးဒီကရနေ냐တော့လေမမြင်ဘူးဆိုတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှင်တရားဓမ္မတို့မျက်စိနှကွင်းဝန်းတွင်းကအလင်းမရတဲ့ပုဂ္ဂိုလ်ဟာနေအောင်မှာမွေးဖွားညာဆိုလဲနေမြင်ရမမြင်ရဘူးဘာကြောင့်လုံးလုံးမေးတော့မျက်စိနှကွင်းဝန်းတွင်းကအလင်းမရတော့မှန်ပါသဘောပါကြမျက်စိနှကွင်းဝန်းတွင်းကအလင်းမရတဲ့အတွက်နေအောင်မှာမွေးညာဆိုလဲနေကိုမမြင်ရဘူးမှန်ပါ
လာအောင်မွေးညတော့လေလာအောင်မွေးညတော့ဒုက္ခရဲ့မြင်ရလားမြင်ရဘူးဘာလဲလို့မြင်ရလားမြင်ရပါဘူးမျက်စိနဲ့ကွယ်ဝန်းတွင်းကအလင်းမရခဲ့ပါဘူးသဘောကျလားကျပါဘူးသူများနေထွက်တယ်လို့ပြောလဲသူမသိလိုက်ပါဘူးမှန်ပါသူများနေဝင်တယ်လို့ပြောလဲသူမသိလိုက်ပါဘူးသူများလာထွက်တယ်လို့ပြောလဲသူမသိလိုက်ပါဘူးအာလာဝန်သွားပါပြီလို့ပြောလဲမသိလိုက်ပါဘူးဩဘယ်နဲ့ကြောင့်မသိပါလိမ့်မတော့လို့အမေးထုတ်ပါလားဝတ္တနာပြေမြအဲ့တော့အာလမယဓမ္မတို့နေမရှိလမရှိလို့လားမျက်စိနှကွယ်လည်းမရလို့လားတော့မေးလိုက်ပါမျက်စိနှကွယ်လည်းမရပေါ်ကြရဲ့မျက်စိနှကွယ်လည်းမရတဲ့အတွက်နေမရှိလမရှိလို့မဟုတ်ပါဘူးမှန်ပါဘူးတပည့်ကြအဲ့ဒါကြောင့်ဘုရားကကွာတဲ့ဘုရားမရှိလဲသဗ္ဗေသင်္ခါရအိ္ိဆာရှိတာပါမှန်ပါဘုရားပွင့်လာတော့သဗ္ဗေသင်္ခါရအိ္ိဆာရှိပါရှိတာပဲတော့ဒကာရမဘုရားမပွင့်လဲသဗ္ဗေသင်္ခါရအိ္ိဆာသဗ္ဗေသင်္ခါရအိစ္ဆရှိရှိပါဘုရားပွင့်လဲသဗ္ဗေသင်္ခါရအိစ္ဆရှိပါရှိတာပဲတဲ့ရှိပင်ရှင်များတော့လေမသိတဲ့ပုဂ္ဂိုလ်တွေပါအလုံးမလုံးဖဲနဲ့အာမထုတ်တဲ့ပုဂ္ဂိုလ်တွေအတွက်ပါဖြင့်ကွာမျက်စိနဲ့ကွန်းလည်းမရတဲ့ပုဂ္ဂိုလ်နဲ့သူထူးခြားတယ်ထူးခြားပါဘာဖြင့်နေနဲ့လာနဲ့ဒူတဲ့ဘုရားဟောတရားတွေဘုရားဟောထားတဲ့ခန္ဓာဖြစ်ဖြစ်တယ်သူတွေ့သေးတယ်မတွေ့ပါဘူးဒါဖြင့်သူဘုရားမပွင့်ဘူးမပွင့်ပါဘူးရှင်းရှင်းပါကောင်းပြီဒါဖြင့်ဒီဃာရမတွေမှာဖြစ်ပြက်ကလေးတွေဩခန္ဓာကိုယ်ကြီးကြည့်လိုက်တယ်ခွန်ရကနာရာလေးနာပြီးပြောက်ရတာရတာပြောက်ကောင်းတဲ့စိတ်ကလေးဝန်တာရာလေးပေါ်တယ်ဝန်တာရာလေးလည်းခဏလေးရှိပြောက်ဩဒုသနာမှာဘာမှမရှိပါလားပေါ်ပြီးပြောက်တဲ့တရားတွေသာအကုန်ရှိနေပါကလားလို့ဘုန်းကြီးတွေဃာရမတွေကတွေးလိုက်မယ်ဆိုလို့ရှိရင်ဖြင်းတဲ့အဲ့ဒါကပြေကြတာကံကနဲ့သေပြောပြီးသူတဲ့ပုဂ္ဂိုလ်များသေသွားတဲ့ပုဂ္ဂိုလ်မှာဘုရားပွင့်သွားလေရောအလားမပွင့်ဘဲနဲ့ပဲမျက်စိနဲ့ကွယ်လည်းမရဘဲနဲ့ပဲအင်းနေလာတယ်မတွေ့ဘဲနဲ့ပဲသေသွားလေရောအလားဆိုတော့ဩမတွေ့ဘဲနဲ့သေသွားရှာတယ်မှန်ပါဆိုရဲမဆိုရဲဒါဖြင့်ဓမ္မတို့လူရင်းဒီမှာဆိုတော့ပေါ်လာသေးမလားပေါ်ပါဘူးဘုရားပွင့်တဲ့ခါရီကလည်းဆိုလို့ရှိရင်ဓမ္မတို့ကိုယ်ရည်ရှိတာကိုပွင့်တာမပွင့်တာကလူရဲမဟုတ်ကိုယ်ရည်မပေါ်လံပေါ်လံသတိတိုင်းညာနဲ့ပြောဆိုထားတာတွေဟောကြညွန်ပြဆုံးမပြီးမပေါ်လံပေါ်လံဟောထားတာတွေကိုဘုန်းကြီးတရားဓမ္မတွေကညာနဲ့ခန္ဓာစိတ်လေးတွေရှင်းဖြင့်မြင်ပါပြီဆိုလို့ရှင်းဖြင့်ဩသူတရားတွေသူစကားတွေသူညာတွေဝင်တဲ့ရောက်မရောက်ဘူးလားမရောက်ပါဘူးဒါပြန်သူညာနေဝန်တဲ့ရောက်တဲ့အတွက်ဘုန်းကြီးတရားဓမ္မတွေကဒုဗ္ဗာဖြစ်တုံးလို့သံသေးရမရှိပါနဲ့တော့ဒုသန္တံဖျားပွင့်ပေါ်လို့ဆုံးဖြတ်ချက်ချမှန်ပါရှင်းလားရှင်းပါဒါပြန်ဘုရားကဒီဟာသားကြီးဟောနေသလားလို့တရားဓမ္မတွေကစောရကတက်ရှင်တက်ကြတယ်နော်မှန်ပါစောရကတက်ရှင်တက်ကြတယ်မယ်တရားဓမ္မတို့မတက်ကြပါနဲ့တော့လို့ဘုရားကပဲခင်ဗျားတို့မေတ္တာရပ်ပါမှန်ပါဘုရားကမေတ္တာရပ်ပါတယ်ဘယ်လိုမေတ္တာရတုံးဆိုလို့ရှိရင်ဒါကွာတဲ့ဘုရားပွင့်မပွင့်啊ဒီတရားကနိမ့်ပါတရားပဲမှန်ပါနိမ့်ပါတရားဆိုတော့ကိုမြင်းတို့မောင်းနိုင်တို့အမြဲရှိမှန်ပါအမြဲပဲရှိပြီးကြလားနေညာဆိုလဲဘုရားပွင့်မှာသိုးရင်းညာနဲ့ဘုရားကဟောတာလေကိုจุတ္တတန်တမှာจุတ္တအမြင်ထဲမှာရောက်လာတယ်လို့ဆိုလို့ရှိရင်นโกရှိดีก็เลยเพียงบรรลุมาไม่ติดแก่ป่ะครับพยาป่วนไปมาปอลันปอลันပြောล่ะတော့มาติได้อติกูจุตุญญันได้ยောက်ล่ะเลยเพียงธรรมะรู้ดีติดีก็เลยเพียงพยาฮ้อได้อติเว้ยเตติชาจะเปลี่ยนยောက်ครับตบจ้ะครับบรรลุอติเปลี่ยนยောက်ป่ะครับพยาฮ้อได้อติยောက်พยาฮ้อได้อติเว้ยเปลี่ยนยောက်แก่ด้วยไอ้มาเว้ยนี่ดิเจ้ามาเว้ยล่ะอัตถุชะอัตถุชะဖျားပွင့်တဲ့အလုံးကိုဖျားပွင့်မပွင့်ကိုကိုယ့်ကိုယ်ကိုချိန်နှိုင်းပြီးဒီကလားချိန်ချပြီးဒီကလားဩဖြစ်ပျက်ကလေးတွေတွေ့လို့ချင်းဖျားပွင့်လို့ကိစ္စပြီးမဲ့ဘဝပါလားဆိုတာကိုဘယ်သူမှမေးမနေနဲ့တခါတည်းဆုံးဖြတ်ချက်ချာသဘောပါကြပါဖျားပွင့်ပွင့်ဒီနေ့ဝေဘာဏံရှင်းမလားရှင်းပါဖြစ်ပျက်နေတဲ့ပုဂ္ဂိုလ်ဟာဖျားပွင့်ပါဒီပြမမြင်သေးပါဘူးဆိုလို့ရှိရင်ဘုရားမဝင်သေးပါဘူးဆိုတော့ကောင်းကောင်းကျင့်ရပါလားကျင့်ပါပါအဲ့ဒါကြောင့်
ငါဖျားပွင့်လာတာဒီကားလို့ရှင်သဗ္ဗေသင်္ခါရအနိစ္စကိုပေါ်လွန်ပြောဖို့ပွင့်လာတယ်သဘောကျလားကျပါဘူးသဗ္ဗေသင်္ခါရဒုက္ခကိုပေါ်လွန်ပြောဖို့ပေါ်လွန်ဟောဖို့ပွင့်လာသဗ္ဗေဓမ္မအနတ္တကိုပေါ်လွန်ပြောဖို့ပေါ်လွန်ဟောဖို့ငါဖျားပွင့်လာတာဆိုတော့ဖျားကြီးရည်ရွယ်ချက်ကိုသိပါဘူးသိပါဘူးပြီးတော့အဲ့ဒီကအဆက်တင်တဲ့ဘုန်းကြီးများကကဝေဘာအပိရိကလာဘုန်းကြီးတို့ဒကာဓမ္မတွေဟောပြန်တယ်ပြောပြန်တယ်ဆိုတော့ရှုပွားတဲ့ပုဂ္ဂိုလ်များမှာမြင်အပ်တာပြီးသမမြင်ပြီးသမဖြင့်ဩငါဒီကားလို့ရှင်ဖယားပွင့်ပါဘောလားငါတဏ္ဍံဖယားပွင့်ပါဘောလားဆိုတာကိုတစ်ထစ်ချက်သုံးပြချက်ချပါမှန်ပါကျွတ်မှကျွတ်တောင်းမှပါမလားဘရပရမပုဂ္ဂိုလ်ကဖြစ်နေရောသလားလို့ဒီလိုကိုမယူနဲ့မှန်ပါသေးသေးချာချာကျွတ်တောင်းဝင်ပြီးကြလားသေသေးချာချာဒုက္ခဇတ်သိမ့်၍ဒကာဓမ္မတို့ကိလေသာမင်းငြိမ့်၍ဒုက္ခတွေသိမ့်ပါလိမ့်မယ်ဆိုတာကိုဖြင့်တန်လျာမရှိဘဲနဲ့မှတ်ပါဆိုတာဒီပါဠိတော်ကပဲထောက်ခံချက်ပေးလိုက်ပါတယ်မှန်ပါသဘောပါမှန်ပါသိအားရှိကြကောင်းပါလားဒကာဓမ္မတို့ကောင်းပါဂန်းဒါဖြင့်ရှင်းကဒကာဓမ္မတွေဘုန်းကြီးများတို့ဒီလိုခဲ့တဲ့ဗ ारे ကမကောင်းခင်နှုန်းကဘုရားနာရတဲ့ရလူကြတဲ့ကြံပေးတဲ့ကញ្ញာမိပါရွေးရတဲ့သိချင်ပြည့်စည်ပြီးကြတာဗတိအနိစ္စမျိုးကိုတော့မဆိုလိုပါဘူး။သဘောကျ။ဗတိအနိစ္စကိုမဆိုလိုပါဘူး။ခန္ဓာထဲမှာကညာနဲ့ကြည့်လိုက်တဲ့အခါကျတော့ဖြတ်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 နဲ့အခုဖြစ်တာလေအခုမရှိဘူး။အခုဖြစ်တာလေအခုမရှိဘူး။အခုဖြစ်တာလေအခုမရှိတော့ဘူးဆိုပြီးဒီကလာသိတယ်အသိကိုသာရင်ဖျားပွင့်တဲ့အသည့်ကိုမှတ်လိုက်စမ်းပါမှန်ပါတောင်းကောင်းသဘောပါမှန်ပါယမနာအရှိရာကောင်းပြီအဲ့ဒီတော့တတိတော့ဖြစ်ပြတော်မြင်တယ်ဗျာဘုန်းကြီးတို့တရားဓမ္မတွေဖြစ်လိုက်ပြတ်လိုက်ဖြစ်လိုက်ပြတ်လိုက်မြင်ပါတယ်ဗျာဖြစ်ပြမြင်တော့ရှင်ဗျာကဟောထားတာကဖြစ်ပြမြင်လို့ရှိရင်ဖြစ်ပြနဲ့နင်းမုံလာလိမ့်မယ်နင်းတော့အရင်တို့ဒီဖြစ်ပြကြီးကမောဖြစ်ဒုက္ခပြတ်ဒုက္ခပဲလို့ပိုင်းခြားလိုက်လို့ရှင်းရင်ဖြင့်ဆုံးသွားလိမ့်မယ်ဆိုတော့တပည့်တို့ဖြစ်ပြတာမြင်နေဆုံးကုန်မဆုံးပါဘူးခရ။ရောက်ချင်လည်းရောက်ကြမှာပေါ့လေ။မှန်ပါဘူး။ဓမ္မကူပါနဲ့။ဓမ္မကူပါနဲ့တရားဓမ္မတို့။ဒီဥစ္စာကဘုရားပွင့်ပြီးဒီကရဖြစ်ပြမြင်ပြီးဘုရားပြေသနာတွေဝန်းနဲ့ရောက်ပြီးဒီကရဟောထားတော့ဖြစ်ပြဆိုတာဒီဘသူဟောတာတော့မဲလို့ရှင်းရင်ဖြင့်သွက်ခါတော့ဘဂဝတာဓမ္မောဘဂဝတာမြတ်စွာဘုရားသွက်ခါတော့ကောင်းကောင်းကြီးဖြစ်ပြည့်ရှိတယ်လို့ကောင်းကောင်းကြီးဟောထားတယ်သဘောကျလားဘယ်သူဟောထားတာလဲဘယ်ပါးလေးတွေဟောထားတာသွက်ခါတော့ဘဂဝတာဓမ္မောဘဂဝတာမြတ်စွာဘုရားရှင်ဓမ္မောဖြစ်ပြည့်ဆိုတဲ့တရားကိုသွက်ခါတော့ကောင်းစွာဟောထားဩသူဟောထားတာခင်ဗျားတို့မြင်တာပါလားသဘောကျဘုရားဟောတာလဲဘုရားဟောတာအင်းဘယ်ပါလိတော်ဟာအကုန်ကအဲဘဂဝတာမြတ်စွာဘုရားရှင်ဒီဓမ္မဖြစ်ပြဆိုတဲ့တရားတော်ကိုသွက်ခါတော့ကောင်းစွာဟောထားတယ်မဟုတ်ဘူးလားဟောပါဟောတဲ့တိုင်ခင်ဗျားတို့ညာနဲ့ခန္ဓာနဲ့ကြည့်လိုက်တော့တွေ့တယ်မဟုတ်လားတွေ့ပါဘူးအင်းဒါလေးတွေဒီကားလဲဆင်းစကျင်တဲ့စိတ်ကလေးဟာဖြတ်စုပြောက်သွားတယ်မှန်ပါဘူးပြောက်ဘူးလားပြောက်ပါဘူးစကျင်တဲ့စိတ်ကလေးရေတော့အောင်ခံရလားခံပါဘူးအေးတော့တဲ့စိတ်ကလေးစိတ်ရောက်အောင်ခံရလားခံပါဘူးအင်းပြောက်ပြမတော်ဘူးလားခံပါဘူးအင်းဘုရားကပြောက်ပြဖြစ်ပြီးပြတ်ပါတယ်กว่าဖြစ်ပြီးပြတ်ပါတယ်กว่าလို့ဟောထားတဲ့အချိန်ကျွတ်တ္တန္တန်လည်းပေါ်လဲပေါ်တယ်ပြောက်လဲပြောက်တယ်ဆိုရဲလေးမြင်လိုက်တော့သွက်ခါကြောဘဝဓမ္မောဆိုရဲပါဠိတော်ဟာသူဟောထားတဲ့အချိန်ခမည်းတော်ဒီခမည်းတော်ဉာဏ်တဲ့ရောက်လို့သာဉာဏ်တာမှန်ပါပါသူဟောထားတဲ့တရားဒါပြန်ရောက်တာဒါဖြင့်တရားဓမ္မတို့ဖျားပွင့်တာပဲမှန်ပါဘူးဆိုနေကြဆိုနေပါအဲ့ဒီတော့ဖြစ်ပြတော်မြင်ပါဗျာတပည့်တို့ကဖြစ်ပြအဆုံးဖြစ်တဲ့ဒေသံဆိုဖြစ်ပြတွေ့ဥပါဒမောမရှိရင်းဒီသူခေါ်နိဗ္ဗာန်ပဲဆိုတဲ့အဲ့ဒီမရောက်သေးဘူးဖြစ်ပြအဆုံးမရောက်သေးဘူးဒေသံဥပါဒမောသူခေါ်မရောက်သေးဘူးဒေသံတို့ဖြစ်ပြတစ်ခုတွေ့ဝိပါဒမမရှိခြင်းသည်ဒုက္ခနိဗ္ဗာန်ပဲ။သဘောကျ?ကျပါဘူး။ဖြစ်ပြက်နှစ်ခုမရှိတာ။နိဗ္ဗာန်။အဲ့မရောက်ဘူးဗျာတပည့်တို့ခဲ့နေကုန်က။သွက်ခါတော့ဘဝဓာတ်မောဆိုတဲ့တဲ့ဘုရားဟောတော်မူတဲ့ဖြစ်ပြက်မြင်ရမယ်ဆိုတော့ဘုရားပွင့်လာတော့မြင်ပါဗျာ။ဖ
တိသံဥပါဒမောသူခေါ်တေတံသူဖြစ်ပြတဲ့ဥပါဒမောမရှိခြင်းတည်းသူခေါ်နိဗ္ဗာန်ပဲဆိုတော့ဖြစ်ပြတာမြင်တယ်ဗျဖြစ်ပြတဲ့ခုဆုံးတဲ့နိဗ္ဗာန်ကိုမမြင်သေးဘူးဗျာတရားဓမ္မတွေအရှင်ကြီးလည်းညာလိုက်မလဲပဲလဲလိုက်တော့တရားဓမ္မတို့တရားမှာဂုံတော်6ပါးရှိတယ်ဆိုတာတရားဓမ္မတွေသိပြီလားမှန်ပါပါဩမင်းတွေကလည်းဆိုလို့ချင်းกว่าတဲ့ပန္နိတိကောအခုကိုယ်တိုင်းမဲမြင်ပေါ့ကွာမလားဘူးလားသူများပြောတာကိုယ်တိုင်းမြင်တာကိုယ်တိုင်းမြင်ပါကိုယ်ပိုင်ညာနဲ့ကိုယ်တိုင်းမြင်ပါဖြစ်ပြက်ကလေးတွေကိုကိုယ်ပိုင်ညာနဲ့ကိုယ်တိုင်းမြင်ပါဟောဒါညာမင်းတို့ပန္နိတိကောဖြစ်ပေါ့ကွာမင်းဆက်သာကြိုးစားအကာလီကောဆိုတဲ့မင်းဒီအခါမနဲ့နိဗ္ဗာန်ဒီဥသောအကျိုးတရားမင်းကိုယ်ပိုင်ရပါလိမ့်မယ်သူကိုယ်တိုင်းဟောတာမှန်ပါအငယ်ကြမြတ်ပါသည်ပါကဲသဘောပါကြပါဩရအကာရိကောခမင်းကျူးဤအကျိုးကိုပေးပါတယ်ဆိုတဲ့မင်းကအာထုဒီနေအာထုပါကွာနေ့ဖြင့်အကာရိကောခမင်းဘာမှမချားပဲနဲ့မင်းဟောတေတံဥပါဒမောသူခောဆိုတဲ့ဖြစ်တဲ့ချုပ်တဲ့နိဗ္ဗာန်ကိုမင်းကိုယ်တိုင်ရပါလိမ့်မယ်လို့မဟုတ်ဘူးလားဟုတ်ပါအဲ့တော့သောတာတော်ဘုရားဓရမောတောင်မဓရမတွေကပိုင်းနေပေါ့ပဲသောတာတော်ဘုရားဓရမောဆိုတဲ့ဘုရားဓမ္မဆိုပြတဲ့နေဓမ္မဖြစ်ဖြစ်ဆိုတဲ့တရားတော်သောတာတော်ငါကောင်းစွာဟောတယ်ဟောတယ်တယ်တပည့်တော်မြင်တယ်ဖေဓရမတွေကလိုက်ပါလားမှန်ပါမြင်ဘူးလားမြင်ပါဘယ်နဲ့ကြောင့်တေတံဘုရားဓမ္မသူ့ခေါ်ဆိုတဲ့ဖြစ်ဖြစ်ဆုံးနိဗ္ဗာန်မမြင်ပါလိမ့်မလို့ဆိုတော့အိုးမင်းကမှတန်ဓေဒီကိုကိုယ်ရင်မြင်ရှိသေးတယ်ဥစ္စာတဏှိတိကောကတက်မှာအတ္တလီကောဆိုတဲ့အခါမနေကျူးပေးတဲ့နိဗ္ဗာန်ရမှာပေါ့ကွာဆိုတဏှိတိကောရောက်နေပြီအတ္တလီကောကတစ်ထစ်တည်းဥကြံတော့မှန်ပါဘူးဘူးဇာများရှိရဲ့မရှိပါဘူးသေသေးချာချာဖတ်ပါဘူးပြောနေတယ်အမှန်သဘောပါတယ်လို့မှတ်လိုက်စမ်းပါမှန်ပါဖြစ်ပြနေရင်တဏှိတိကောဖြစ်သေးဘူးလားဖြစ်ပါတော့တော့ဘုရားဓမ္မောဆိုတဲ့ဖရာပွင့်ပြီမှန်ပါဖရာတော်ကလေးတရားကိုခင်ဗျားတို့အထုတ်ကြည့်လိုက်တဲ့အခါမမြင်ဘူးလားမမြင်ပါဘူးမမြင်တဲ့အခါသောတာတော်ဘုရားဓမ္မောဆိုရဲဘုရားပွင့်နေဘူးလားအဲ့တော့ရှုလိုက်တဲ့အခါကျတော့လေကြောက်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 ပြီးဖြစ်တဲ့ကလေးတွေမြင်လိုက်တာဗျာကြောက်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 ပြီးဒီကလာသွားလိုက်တာလေးတွေဆိုတော့တန်ဓိဋ္ဌိကောဖြစ်ပြီကွာတန်ဓိဋ္ဌိကောတာမပတိတာပေါ်တယ်တာမကိုယ်တိုင်ဟောကိုယ်တိုင်ဆုံးမညံပေါ့ဗျာတာမကိုယ်တိုင်ညံပြန်ပတိတော်သူပြင်ပါပြီအထုတ်တဲ့ယောဂီပုဂ္ဂိုလ်မှာဖြစ်ပျက်ပြီးကိုယ်တိုင်မြင်ပါလိမ့်မယ်။မြင်သေးဘူးလား။မြင်ပါဘူး။အားဒါဖြင့်ဒကာဓမ္မတို့မလျှော့နဲ့တော့တန်ဓေဒီကောပြီးတော့ဗာကျန်တော့။အာကာရီကောအခါမနဲ့ကျူးပေးမယ်။မင်းတွေကလို့ရှင်ပြန်ဟောဒီတန်ဓေဒီကောသာဆက်လုပ်သွားအာကာလီကောဆိုတဲ့နိဗ္ဗာန်ဟာခဏလေးနဲ့ပဲဖြစ်ပျက်ကိုမင်းတို့ဒီအဲဒီဒုက္ခမှာဒီဒုက္ခတွေကြီးတဲ့ဒုက္ခတွေခွဲမရခွာမရတဲ့ဒုက္ခအကြီးဆုံးသောခန္ဓာကိုယ်ကြီးဖြစ်တဲ့ဒုက္ခပဲလားမင်းတို့ပိုင်းခြားလိုက်လို့ရှင်ဖြင့်ဖြတ်ဆိုတေတံဘာသမောသူခေါ်ဆိုဖြစ်တဲ့ချုပ်သွားမှာမချုပ်ပဲချုပ်ပါချုပ်လို့ရှင်ဖြင့်ဖြစ်တဲ့ချုပ်သွားတော့အာကာလီကောဖြစ်လာပြီဒီကရမအာကာလီကောကာမင်းကျုပ်ပြီဆိုတော့ကိုရှုတဲ့မဲ့နဲ့ပဲခုနိဗ္ဗာန်ပေါ်လာဘုရားရှိတဲ့မကကြီးခေါင်းငါပြည့်ပြည့်ပဲမလှဲ့ရင်းနဲ့ပြည့်ပြည့်ချုပ်တဲ့နိဗ္ဗာန်ပဲလှဲ့ပါဘုရားကဲဒါအကာလီကောမဟုတ်ဘူးလားဟုတ်ပါဘူးဩဒါဖြင့်တရားဓမ္မတို့အငယ်ကြာအချက်နဲ့အကွက်ဆိုတာပါကူမပါပါဘူးကွာပါသေးလားပါပါအင်းဒါဖြင့်အခုတရားဓမ္မတွေရောက်နေတာဖရာတော်ပွင့်ပြီကိုယ်တိုင်ကညင်ပြီဆိုတော့ဘာလေးတစ်ချက်ကျန်တော့တော့အကာလီကောလေးကျန်နေဆိုတော့ဟုတ်ကိုယ်တိုင်မြင်ပါပဲဒကာဓမ္မတွေပူမနေနဲ့ယနေ့လာနဲ့ပြန်လာတာကဲခတ်တော့သေသေးချာချာခင်ဗျားတို့ဖြစ်ပျက်ဆိုတဲ့ဒုက္ခချုပ်တဲ့နိဗ္ဗာန်ဖြစ်ပျက်ဒုက္ခသစ္စာအဲ့ဒါချုပ်တဲ့နိဗ္ဗာန်ကိုဖြင့်ခင်ဗျားတို့နဲ့ပြန်လာတဲ့ပဲလားမပြောတတ်ဘူးမြင်တော့မှာမှန်ပါဘာလို့တန်ဓေဒီကောကိုယ်ပိုင်ရတော့အကာလီကောဆိုတော့သူ့အစဉ်တန်တိုင်မတည့်ရဘူးသိပါပါသဘောပါကြပါဒါဖြင့်ဒကာဓမ္မတို့ခုတရားနာရတာဘုရားပွင့်ကြောင်းနဲ့သိကြပါဘူးဘုရားပွင့်လို့ပဲကိုယ်တိုင်မြင်ကိုရကြပါ။အင်းကိုယ်တိုင်မြင်ရပြီလို့ရှင်ဖြင့်ဖြစ်ပျက်ချုပ်တဲ့နိဗ္ဗာန်ကိုအကာရီကောအခါမနဲ့ချူပေးဖို့ဆိုတော့အခါမနဲ့တော့ပါဘူးလို့ပြောရတဲ့နဲ့နာဘာဖြစ်နေတော့ဆိုတယ်ဒီမသုံးပါနဲ့။မှန်ပါရရမယ်။မှန်ပါနာဘာဖြစ်နေလို့ဗာလိမရုံးဆိုတဲ့မနေ့ကပြောတဲ့ဥဒ္ဒစ္စတို့ပုဂ္ဂုစ္စတို့
မလာပါရှင်နဲ့သေသေးချာချာရပါလိမ့်မယ်ဆိုတာဖြင့်အရှင်ကြီးရှင်းကြပါလို့ဥပါလေးတို့သေချာမှာမှန်ပါပြောရဘူးလားမှန်ပါဒါပဲပါဠိတော်တို့မေးဖို့မလိုပါဘူးဥပ္ပါရသုအင်္ဂုတ္တပါဠိတော်မှာလာတဲ့တွေ့ရှင်းကြပါလားရှင်းပါဒါဖြင့်အလုံးစုံဓမ္မတွေဘုရားပွင့်ပါလားကိုယ်တိုင်ငါဖြစ်တဲ့ကလေးညင်ပါမှန်ပါအဲဒါဖြင့်သက္ကာတော်ဘုရားဓမ္မဆိုတဲ့ကဘုရားလည်းပွင့်ပြီကိုယ်တိုင်လည်းမြင်ပြီဆိုလို့ရှိရင်ဖြင့်ပါဠိကျမ်းသုံးကြံပါသေးတယ်ဆိုအက္ခာရီကောအခါမနဲ့နိဗ္ဗာန်လေးရဖို့လေကြံသေးတယ်ဆိုနိဗ္ဗာန်ခါလက်မယ်လို့ဘုရားကဟောလို့ရှိရင်လည်းမင်းတော်တော်ကြာလေဦးမယ်ဟေးဟောသလားအခုပဲရမယ်လို့ဟောသလားအခုပဲရမယ်လို့ဟောထားတယ်ဥစ္စာခင်ဗျားတို့ကဖြစ်ပြကြီးပဲမြင်နေသေးတယ်ဗျာဖြစ်ပြဆုံးနိဗ္ဗာန်ရှိတယ်လို့ဆရာဘုန်းကြီးကလည်းဟောဘုရားကလည်းတေသံဘဝသမောသူခေါ်လို့ဟောဟုတ်ပါရဲ့ကနေပြည့်တော့မရောက်တာ။ဗာမျက်ပြည့်လို့ဗာလေးမလို့ဆို။ပန်သိစီကောမယင်သေးလို့အက္ခာလီကောမလာသေးတာ။မှန်ပါပါ။ရှင်းလား။ရှင်းပါ။ဗာမယင်သေးလို့ပန်သိစီကောမယင်သေးလို့အဲပန်သိစီကောမယင်သေးလို့ဆိုတာဖြစ်ပြမြင်ရတာကမယင်ထွားသေးလို့ညမယင်သေးလို့ဗာလို့မှတ်လိုက်ရှင်းပါ။မှန်ပါ။ဖြစ်ပြမြင်ရတာရှင်းရင်ရပါ။ဒါဖြင့်ရင်းတာနဲ့นุราดิบะลောက်ช้ามาโหลเม้เดะคาจะเลยရှင်เป็นกว่าเด้ยั่นล่ะเลยရှင်อักกะลิก้อตาปัดป่าเด้ยั่นยะมาเป็นตบอปะเอมตันดินี่ธรรมะดิชูรุชาจาจีตี้หะได้นี่เว้ยโหลโซราเว้ยพะยาป่วนน่ะแล้วกูวนเนมาตี้หะมาครับกูได้ยินจริงจังเลยตะทิตาจำมาတော့ล่ะเลยทุ่งแท้จะฉะผู้เลยฉิงหยอกบาบีครับไม่หยอกได้อูล่ะหยอกครับอนิจจิก็กูได้ยินเลยရှင်ตะทิก็บาบาเลยครับอ๋ออาคาบะเนี่ยจุไปผู้สระอุษาดิแบกอ่ะกูชุบနေในแบกผิดเป็ดก็ผิดเป็ดก็ไม่ชุบเว้ยเนี่ยผิดเป็ดไม่ชุบเลยเว้ยแท้ว่าอยู่นี่ล่ะจันเนาะครับปรมาตะกูသေးချာပြပါမယ်ဒကာဓမ္မတို့ဒီကမက္ကနာဘက်ကခင်ဗျားတို့ခန္ဓာကိုယ်ထဲမှာပရမဘယ်လိုလဲနေတုံးဆိုတော့သန္ဓေဋ္ဌိကောတုံးကတော့ခြေပိုင်းမှာဝေဒနာရှိတဲ့ပုဂ္ဂိုလ်ပြန်ဝေဒနာလေးဖြစ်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 ပဲဒီခင်ဗျားတို့ရှုတဲ့ဉာဏ်လေးကလဲသဘောကျသန္ဓေဋ္ဌိကောတုံးကတော့ဒီမက္ကန်လေးကဘယ်ဘက်ကြီးလဲဖြစ်ဖြစ်အဲသမ္မံပဋိဒါဘုကိုယ်ရင်းမြင်နေတဲ့ခန္ဓာကိုယ်ကဖြစ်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 နဲ့ဒဂရမရမြင်လိုက်တော့တခါတည်းများအပြက်ကလေးကြီးမြင်ဒဂတေဒီအပြက်ကလေးကိုပဲမုံးစရာလေးမြင်လိုက်ဒဂတေဒီအပြက်ကလေးလေးလေးရှိတာလေးမြင်လိုက်အင်းတဝရဏညာနေပဲရှိနေသေးတာပဲဘယ်လိုပဲညာနေအမြင်လာပြောင်းလာတဲ့ဖြစ်ပျက်ကတော့မရွှေ့သေးပါဘူးမှန်ပါဘာလို့လဲဆိုတော့ဟုတ်တယ်သာနိဒီကိုရှိသေးတယ်တဲ့ကိုယ်တိုင်မြင်တော့မှရှိသေးတယ်မှန်ပါသဘောကျ။ဘာရှိသေးလဲ။တဏှိကိုရှိသေးတယ်။တဏှိကိုသမ္မာပဋိဒါဘောကိုယ်ရင်မြင်တော့မဲ့ရှိသေးတယ်။ကိုယ်ကိုကိုညာနဲ့ကိုခန္ဓာမှာဖျားပွင့်ပြီးတဲ့ကတော့ဖျားဟောတဲ့အမြင်လေးတိတ်မြင်တော့မဲ့ရှိသေးတယ်။သဘောကျလား။ကျပါပြီ။ဘယ်လိုဟောတဲ့အမြင်ပါလိမ့်။ကျပါပါလေ။ဖျားဟောတဲ့အမြင်လေးနဲ့မြင်တော့မဲ့ရှိသေးတယ်ဖျားပွင့်နေတော့ရှိသေးတယ်။မှန်ပါ။သဘောကျ။ကျပါ။အဲဖျားပွင့်နေတော့ရှိတော့ကိုဖျားပွင့်မတဲ့အတိုင်းနဲ့ကိုယ်ရင်မြင်တဲ့ညာလေးနဲ့ရတော့ရတော့မရှိနေတော့ဒီညာလေးကဒီဘက်လှည့်နေတော့မရှိမှန်ပါနောက်ဒီညာလေးကဒကာဓမ္မတို့ဖြစ်ပြမရှိတဲ့ဘက်ကိုသူလှည့်လိုက်ရင်ပြီးရောမှန်ပါဖြစ်ပြမရှိတဲ့ဘက်ကိုဒီညာလေးလှည့်လိုက်ရင်ပြီးရောပြီးတာကအာဂါလေးကိုပြီးသွားလို့တပည့်ကြဒါဖြင့်ဒကာဓမ္မတို့ဩဖြစ်ပြကလေးအခုတွေ့နေတယ်ဒါလေးမတွေ့တယ်ဒီနေ့ပြီးတော့မှာပါလားဆိုတာတော့မသိကြဘူးသိကြပါအာဂါလေးကိုလို့ခေါ်တယ်ခေါ်တယ်ဟုတ်တယ်ဗျာ။ဒါကဓမ္မတို့ဖြစ်ပြတွေ့တဲ့ပုဂ္ဂိုလ်ဒီအက္ခာလိကောနဲ့နိဒရာဝေးတာ။ဟုတ်ပါဘူး။အဲဖြစ်ပြတွေ့နေတာကတန်ဋိဌိကောကိုမောင်းနေရ။ဖြစ်ပြကလေးနဲ့ဖြစ်ပြကလေးကရှားမတွေ့တော့ပါဘူး။ရှင်ရမတ်တန်တယ်ဗျာ။ဒုက္ခသစ္စာအဲဖြစ်ဒုက္ခပြဒုက္ခပဲလို့ဖြစ်ဒုက္ခညာနဲ့ဝေဘာလိုက်တဲ့အခါညာနဲ့ဖြစ်ဒုက္ခပြဒုက္ခမှာတော့ဘာမှမရှိတော့ဘူးလို့များဆုံးမဲ့တဲ့ချလိုက်တဲ့ခါကြလိုက်ရှင်ဖြာဆိုဖြစ်ပြကလေးကချုပ်ပြီးအက္ခာလိကောဆိုတဲ့ဒီနာမှာနေဝရဝန်းနဲ့နိဗ္ဗာန်ဆိုတဲ့တရားကြီးကအစားထုတ်ပေါ်တာမှန်ပါဗျာ။ဒါဝေးသလားတကယ်ဝေးပါဘူး။အဲ့ဒါပြန်ခုဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ကတဏှိတိကောရောက်ပြီ။မှန်ပါဗျာ။ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ကတဏှိတိကောရောက်ပါ။ဒါဖြင့်ဒီဖြစ်ပြကလေးကို
ညာနဲ့တဲ့နေလို့ရှိရင်ဖြင့်သံဃာတွေကသိကြပြီမှန်ပါမသိကြဘူးလားသိကြပါသိကြတော့ဟုတ်ဩကိုယ်တိုင်းဖြင့်မြင်ဖို့ကိုယ်ခန္ဓာအကြောင်းကိုယ်ကိုယ်တိုင်းမြင်ဖို့ဆိုတာလေးရတော့ဖြင့်ဆုံးသက်ခြင်းမကြသေးဘူးလားကြပါပါအဲအရင်ဘုရားဟောတော်မူတာကသက္ကတော်ဘုရားဓမ္မကိုကိုယ်လုတ်လိုက်နော်ကိုယ်လုတ်လိုက်တဲ့အခါကျတော့ကိုယ်သဏ္ဍာန်ဖျားပွန့်ဖျားပွန့်တဲ့အချိန်ကိုယ်ကကြည့်လိုက်တဲ့အခါကျလို့ရှိရင်ဖြင့်ကိုယ်တိုင်းကိုယ်မြင်လားမမမမြင်လားဦးမြင်ပါဗျာဘုရားပွင့်တာတင့်တံပါကိုယ်တိုင်မြင်တာကမြင်ပါဘူးကောင်းပြီဒါလေးတင့်တံပါအခုဒီကဓမ္မတွေမြင်ကြပါပြီသုံးနာမှာကလေးတွေကားလို့ရှင်အခါလင့်တယ်မလင့်ဘူးလို့ဟောပါရဲ့မဟုတ်ပါဘူးအခါမလင့်ဘူးလို့ဟောလိုက်မှန်ပါတန်ဓေဒီကောပြီးရင်အက္ခာလီကောကတော့ကွာတဲ့ဒါလေးကိုယ်တိုင်ဖြစ်တဲ့ကလေးတွေမြင်လို့ဟောဒီညာလေးရင်လို့ရှင်ဖြင့်ရင့်တာကသစ္စာသိတဲ့ကြိုက်အချိန်ကြတော့ယဉ်ပါမှန်ပါသဘောကျကျပါဘယ်ချိန်ယဉ်တော့သစ္စာယဉ်နေခြင်းအဲသစ္စာကိုမြင်တဲ့ညာအယဉ်ဆုံးပဲအချိန်ရောက်မှာပါလိမ့်မတော့လို့မေးတော့ဩဖြစ်တယ်လေဒုက္ခပဲပြတ်တာဒုက္ခမဟုတ်ဘူးဥပ္ပဇ္ဇမာနာဥပ္ပဇ္ဇတိဒုက္ခနိယုဇ္ဇမာနာနိယုဇ္ဇတိဒုက္ခပြည့်တဲ့ဒုက္ခချုပ်နေတာပါလားလို့ခမရတို့ညာနဲ့တက်လာလို့ရှိရင်ဖြင့်အကာလီကောလာပြီးတော့အောင်းလို့မှန်ပါသဘောကျကျပါခိုင်းတာဖြင့်ဖြစ်ပြမရင်လေဖြစ်ပြညံ့အောင်လုပ်ပါမှန်ပါဘယ်လိုညံ့ပြောင်းလာမှညံ့မလဲဆိုတော့လေဆရာဘုန်းကြီးအရှင်းရှင်းပြလိုက်ပါလေမှန်ပါဩဖြစ်တယ်လေဒုက္ခပဲပြတ်တယ်လေဒုက္ခပဲကိုယ်တဏ္ဍာမှာဒုက္ခဒီဒုက္ခမှာတော့ဘာမှမရှိဘူးဆိုတော့တဲ့ညံ့ရောက်လာတော့ဟောဒီညာရှုနေတဲ့ညာဒီဖြစ်တယ်လေဒုက္ခပဲပြတ်တယ်လေဒုက္ခပဲလို့ဒီညာထဲမှာရှင်းရှင်းလင်းလင်းပေါ်လာလေရှိရင်ဖြင့်တရားဓမ္မတို့ဒီတန်လေးကြီးကောဆိုရယ်ကိုယ်တိုင်မြင်တဲ့ညာအရင်ဆုံးကုန်အောင်မှန်ပါဘယ်လိုမှတ်ကြမလဲမှန်ပါဘူးအရင်ဆုံးပါညာအရင်ဆုံးပြီသဘောကျလားအဲညာအရင်ဆုံးပြီလို့ရှင်းဖြင့်ဘုရားကပြောခဲ့တယ်ဖြစ်ဒုက္ခပြဒုက္ခမောင်းနေဘာဖြစ်သွားမှတင်လဲချုပ်သွားမယ်ချုပ်သွားရင်ဘယ်လိုပေါ်လာအာကာရီကောဆိုရယ်နိဗ္ဗာန်ဖြစ်ဖြစ်ချုပ်တဲ့နေရာမှာပဲဟောဒီယောဂီပုဂ္ဂိုလ်ကမြင်ပါပြီဒီယောဂီပုဂ္ဂိုလ်မှာလည်းမက်ကင်ရှင်းပါရတော့ကြောင့်သောတာပန်တည်ပါဖို့လို့မှတ်လိုက်ပါမှန်ပါမတည်သေးဘူးလားတည်ပါသောတာပန်တည်ပြီလို့မှတ်လိုက်ပါဘာကြောင့်လဲဆိုတော့အကာလီကောသူရောက်သွားမှန်ပါအခါမနဲ့အကျိုးပေးပလိုက်ပြီမှန်ပါဒါကနဲ့နိဗ္ဗာန်တည်ဖို့တော့အကျိုးတရားကိုဒကာဓမ္မတွေကလိုချင်လိုက်တာဟောညာအောင်မှာကိုရောက်လာမှန်ပါဘယ်သူအောင်ရောက်လာညာအောင်ရောက်ညာအောင်ရောက်လာတဲ့အတွက်ဩအကျိုးပေးနေဆန်းကြဲလိုက်တဲ့ဖြစ်ခြင်းငါတို့ကဒုက္ခတွေရောက်နေတာအခုတော့ပြန်ဒုက္ခကြီးညာအောင်ရောက်လာတဲ့ဆိုတဲ့ကွာဒီတဲ့အကျိုးပေးကောင်းရှိသေးရဲ့မရှိပါဘူးဘယ်ဓမ္မတို့ဒီနေ့တရားမှာဖြင့်ဘုန်းကြီးဒီအမတန်ဒကာဓမ္မတွေဟာပါဠိတော်နဲ့လည်းကြိုက်အောင်ခမည်းတော်ရဲ့စိတ်ထဲမှာလည်းပါရမီရင့်တယ်မရင့်တယ်ဆိုတာလည်းသိချာသွားအောင်မှန်ပါပြောတဲ့နေ့ပဲသေးကြခြင်းကြောင့်လည်းခྱི་ပေါက်ပါလိမ့်မယ်စိတ်နောက်ဆုတ်တဲ့ဥစ္စာမလာပါနဲ့ဆိုတာကလည်းကန့်ွက်တဲ့သဘောပါပဲမှန်ပါသဘောကျပါလားဒါဖြင့်ဒကာဓမ္မတို့ဖြစ်ပြမြင်တန်ဓေတိကိုမှန်ပါတန်ဓေတိကိုဖြစ်ပြမြင်ဒါတန်ဓေတိကိုဆိုသောဆိုတာလည်းအမှန်မှန်ပါတယ်အဲ့ဒီဖြစ်ပြမြင်တဲ့ညာဘယ်အချိန်ကြလို့ရှင်ဖြင့်ဒီတန်ဓေတိကိုဆိုတဲ့ညာဟာမောင်နိုင်ရင်ပါမလဲလို့ဆရာသာဒုက္ခပြေဒုက္ခဒါပြေရတာလည်းဒုက္ခပြေရတာလည်းဒုက္ခပဲလို့သာယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာဩဉာဏ်ပြောင်းပြီးဒီကာလသိသိချာချာဒုက္ခသစ္စာမှတော့ဘာမှမရှိပါဘူးဖြစ်တာကြည့်လိုက်လဲအဲသိမလို့ဖြစ်တာပြတ်မလို့ဖြစ်တာပြတ်တာကြည့်လိုက်ကြတဲ့ခါကြတယ်လို့ရှင်သိဖို့ဝင်တာနော်မှန်ပါဘူးဒါဖြင့်သိမှရဲ့သိတာရဲ့နှစ်ခုသာရှိပါလားမှန်ပါဘူးဖြစ်တာကသေမှာမှန်ပါပြတ်သွားတာကသေပါအဲသေမှာနဲ့သေတာနှစ်ခုရှိတော့ဒီဒုက္ခတဲ့အကြီးမဲ့ရှိသေးမရှိပါဘူးအဲ့ဒီလိုညံလိုက်လို့ရှင်တဏှိတိကောမှာညာရင်ဆုံးတော့မှတ်ပါမှန်ပါသဘောပါရပါပါတဏှိတိကညာရင်တော့ဘယ်လောက်ကြောင်ရင်လဲဆိုတော့သေကြပါလားသေကြပါဘူးအဲ့ဒါအဲ့ဒီကဲဆိုရင်လာလို့ရှင်ဖြင့်မလျှော့နိုင်တော့ဒကာဓမ္မတို့ချုပ်တော့မလို့မှတ်မှန်ပါဖြစ်ပြချုပ်တော့မလို့မှတ်ပေါ်တဲ့ဒုက္ခသစ္စာတွေပဲပြေမရတဲ့ဒုက္ခသစ္စာဘာမှမရတဲ့ဒုက္ခသစ္စာဒုက္ခမြင်မှမသားတဲ့ဒုက္ခသစ္စာပဲရှင်းမလားရှင်းပါအဲ့ဒီကဲတော့ညာထဲမှာဒကာဓမ္မတွေခင်းလာလို့ရှင်းနေစိုက်တိုင်ရှူလိုက်ဖြတ်ဆူထုတ်မှန်ပါထုတ်သွားတော့ဒီညာလေးကဘယ်များသူကြွားပါလိမ့်မလို့ဆိုတော့ဩတော့ငါဒုက္ခမရှိတော့ပါလားပဲလက်
ါဒီညာလေးပဲလဲတော့ဒုက္ခမရှိတော့ဘူးအဲဒုက္ခမရှိတာကအပြည့်လည်းမတွေ့ဘူးအပြည့်လည်းမတွေ့ဘူးဒုက္ခမရှိတာဟုတ်မှန်ပါဒါကြောင့်ဖြစ်ပြန်မရှိတာဒီတေတံတို့ဖြစ်ပြန်တော့ပါတယ်ဥပါဒမောမရှိခြင်းဒီသူခေါ်နိဗ္ဗာန်ပဲဆိုတော့နိဗ္ဗာန်ပေါ်လာမှန်ပါဘာပေါ်လာနိဗ္ဗာန်ပေါ်လာနိဗ္ဗာန်ပေါ်လာတယ်ဆိုတာသိကြလားသိကြပါဘူး gain ဒါဖြင့်ဒကာရမတို့ဘုရားပွင့်တာလဲခမရတို့သိပါပြီမှန်ပါဟုတ်လားဘုရားပွင့်တဲ့အတိုင်းကိုယ်တဏ္ဍာမကြည့်လိုက်တယ်ကိုယ့်ဟာကိုယ်ဘုရားပွင့်တယ်လို့သုံးပြချက်ချနိုင်ကိုလည်းဖြစ်ပြမြင်ရတာသုံးပြချက်ချရတယ်မှန်ပါဟောတို့တဏ္ဍာမဘုရားကတရားကဟောနေတယ်တရားတိုင်းမြင်လို့ရှိရင်သန္ဓေဒီကိုဖြစ်မှန်ပါသဘောကျလားတရားနာလို့နားလည်လို့ရှိရင်ဘုရားပွင့်ပြီမှန်ပါကိုယ်တိုင်းမြင်လို့ရှိရင်သန္ဓေဒီကိုဖြစ်ပြီမှန်ပါဒီဥစ္စာကိုသန္ဓေဒီကိုယဉ်လို့ဖြစ်ပြဒုက္ခလို့တန်လေးဒီကောဆိုရက်ခொနဲ့ကမဲ့ခင်ကယဉ်လာပြီကလားဖြစ်ဒုက္ခပြဒုက္ခမှာတပါခန္ဓာကိုယ်ထဲမှာဘာမှမရှိပါကလားလို့သုံးပြချက်ချရခြင်းဒါအယဉ်တန်းကုန်ဘုပ္ပကနာညာအယဉ်တန်းကုန်ဘုပ္ပကနာတပည့်ကြားအဲ့ဒီအယဉ်တန်းကုန်လို့ရှင်ဒကာရမတို့သေးတောင်ဘာမောသူခေါ်ဆိုရက်ဖြစ်ပြဟာရှိသေးရဲ့ရှိပါဘူးသေးတံတို့ဖြစ်ပြနေပါလေဘုပ္ပကနာမရှိခြင်းသည်သူခေါ်အာကာလီပေါ်ပဲချက်ချင်းပြုတ်ပေးချင်ဘုပ္ပအင်္ဂါကြံမြတ်ပါကြ။အမှန်ပါ။ခိုင်းတာဖြင့်တရားဓမ္မတို့ပြုစားအလုတ်တရားမှာဖြင့်အစိစဆုံးပဲလို့သာမှတ်ပါ။အမှန်ပါ။ဘယ်ညာဘယ်ညာတော့မဆုံးနဲ့ဒီညာရောက်မှပြီ။အမှန်ပါ။ဖြစ်ဒုက္ခပြဒုက္ခလို့ဆုံးပြချက်ချရတဲ့ညာရောက်မှပြီ။အမှန်ပါ။ရှင်းတတ်ပါလား။ရှင်းတတ်ပါ။ကောင်းပြီဒါဖြင့်ဘုရားမပွင့်လဲရှိတဲ့တရားပဲတရားပါလေ။သုခာရသာ။ဒါပေတင်္ခရမိတ်ဆိုရုပ်ပါ။ဘုရားမပွင့်လဲရှိတဲ့တရားသဗ္ဗေသင်္ခါရဒုက္ခအဲသဗ္ဗေသင်္ခါရဒုက္ခဒါဘုရားမပွင့်လည်းရှိတာမှန်ပါသဗ္ဗေဓမ္မာနတ္တဘုရားမပွင့်လည်းရှိတာတပည့်ကြပါဘုရားပွင့်လည်းရှိတယ်တရားပြောစမ်းပါဆိုတော့သဗ္ဗေသင်္ခါရဒုက္ခသဗ္ဗေသင်္ခါရဒုက္ခသဗ္ဗေသင်္ခါရဒုက္ခကောင်းပြီဒါဘုရားပွင့်လည်းရှိတာပဲဘုရားမပွင့်လည်းရှိတာပဲရှိပင်ရှိညာဆိုတော့မသိတဲ့ပုဂ္ဂိုလ်မှမပွင့်ပါပါရှိပင်ရှိညာတော့လေမရှိတဲ့ပုဂ္ဂိုလ်မှာမပွင့်ပါမရှိတဲ့ပုဂ္ဂိုလ်မှာမပွင့်ပါရှိရတယ်မသိတဲ့ပုဂ္ဂိုလ်မှာမပွင့်ပါမပွင့်ဘူးဆိုတော့ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်များဘယ်လိုဆုံးမြတ်ချပါ့မလဲဘုရားပွင့်ပါဘုရားပွင့်ပြီဆိုတာမသိကြဘူးလားသိကြပါအဲဒါဖြင့်ဘုရားပွင့်တော့သူ့မှာပဲကျွေးရကြလို့လုံးမေးလို့ပြောဩဘုရားကပွင့်လိုက်တော့ဘုရားဟောတဲ့အတိုင်းဘုရားကပါဇက်နဲ့ပြောတယ်ကိုကကိုယ်တိုင်းမြင်တယ်ဆိုတော့သန္ဓေဒီကိုတက်လာမှန်ပါဘုရားဟောတာကဘုရားကသဗ္ဗေသင်္ခါရနိစ္စသဗ္ဗေသင်္ခါရဒုက္ခသဗ္ဗေဓမ္မအနတ္တလို့ဘုရားဟောလိုက်တယ်ဒါကဘုရားတရားဓမ္မတွေတဏ္ဍမှာကြားရတယ်ဘုရားပွင့်လာတယ်တရားပေါ်တယ်ဗျာမှန်ပါတို့တော့လေတရားဓမ္မတွေကကိုယ်တိုင်မမြင်ရသေးလို့ရှိရင်ဖြင့်တဲ့တရားဓမ္မတို့သတ္တဉာဏ်စကားမရှိသေးတယ်ပညာစကားမရောက်သေးဘူးမှန်ပါပါကဲဖြစ်တဲ့ကလေးတွေကိုယ်တိုင်းမြင်လာပြီဆိုတော့ဘာဖြစ်လဲတဏှိတိကောကိုယ်တိုင်းမြင်လာပြီမှန်ပါတဏှိတိကောဟာဩတဏှိတိကောကိုယ်တိုင်းမြင်တယ်ဟောဒီရှုတဲ့ဉာဏ်နည်းနဲ့ဟောဒီကိုယ်ခန္ဓာတွေကဖြစ်တဲ့ကလေးကိုယ်တိုင်းမြင်တယ်မှန်ပါသဘောကျလားတဏှိတိကောဤစွန့်ရည်တတ္တိသည်ဘယ်ကြောင့်တဏှိတိကောလောကမှာတုံးလို့မေးတော့ဖြစ်ပျက်ကိုဖြစ်ဒုက္ခပြဒုက္ခကြမြင်ခဲ့ပြီရှိသောသန္ဓေတိကညာဆုံးပါလေ။မှန်ပါပါ။သဘောကျလား။ကျပါပါ။ဒီပြေကိုပြစ်တယ်လေဒုက္ခပဲပြစ်တယ်လေဒုက္ခပဲလို့ဆုံးပြချက်ရှားတဲ့ဥပဒနာညာအပြင်သန္ဓေတိကညာမှာဆုံးပါဘူး။ကိုယ်နဲ့မြင်တဲ့ညာဆုံးပဲ။မှန်ပါ။ဆုံးလို့ရှိရင်ဖြင့်အဲ့ဒီညာဆုံးလို့ရှိရင်တရားဓမ္မတို့အကလိကောအခါမနဲ့ချုပ်ပြမဲ့နိဗ္ဗာန်ဟာဖြစ်ပြလဲချုပ်ပါရောပေါ်လဲပေါ်တာ။မှန်ပါ။အငယ်ကြီးပါရလား။မှန်ပါ။ဒါဖြင့်ဒီနေ့ညပို့ကြိုးစားကြည့်မပေါက်ရင်ဘုန်းကြီးဆိုဒကာဓမ္မတွေပေးချာကြိုးဒီတိုင်းလာကြိုးစားမရတဲ့ပုဂ္ဂိုလ်ရှိမှမဟုတ်ပါဘူးဘာကြောင့်တော့ဘုရားဘုရားဘာကဖြစ်ပျက်ကုန်မြင်တဲ့ပုဂ္ဂိုလ်ပွင့်ပြီလို့ဟောထားတာဟုတ်ဘုရားကိုယ်တိုင်ကဟောလို့ဘုန်းကြီးကရဲတင်းနေပြောတာပါဟုတ်ပါအဲ့ဒီတော့ခொနဲ့ကဒကာဓမ္မတွေသိတဲ့အတိုင်းရင်တော့ပြောခဲ့အဲဗောဓိယာကကုမာရမင်းသားဟောလိုက်တာကကွာလေဒီလိုဆရာကောင်းသမားကောင်းနဲ့ကျုံးလို့ရှိခဲ့လို့ရှင်ဖြင့်မနဲ့အားထုတ်ညံ့နေရတယ်ညံ့နေအားထုတ်မနဲ့ရတယ်မပြောဘူးပြောပါခင်ဖះပွင့်တဲ့ပုဂ္ဂိုလ်ရတယ်ပြောတယ်မှန်ပါသဘောကျလားကျပါဓတရကနာယကလဘမှန်တော့ဓတရကသုံးပါတတ်သောနာယက
ပြောဆိုခြင်း၌အလွန်ကျင်လည်သောပုဂ္ဂိုလ်လဘမှန်သောရသည်ရှိတော်ဆုံးမတတ်တဲ့ကောင်းမွန်ပုဂ္ဂိုလ်ရခဲ့သည်ရှိတော်တာယာနုလေတာယာနုသိတော်ညနေကသင်ဟောလိုက်စမ်းပါကွာပါတော်ဝိသေသံကဲပါတော်ဝိသေသံလဘကြီးပါတော်နန်းတဲ့ခါနဲ့ဝိသေသံခဏအဂ္ဂလိကောဆိုတဲ့နိဗ္ဗာန်ကိုလဘကြီးရပါဘုရားသဘောကျလားပါပါဘုရားကိုယ်တိုင်ကလည်းဟောလို့ဘုန်းကြီးကတော်ခံရတာပါဆိုတာအခုပြောတာကပဏာတပါဠိဟုတ်တယ်ငါဥစ္စာအင်္ဂုတ္တပါဠိတော်ဘောကြအဲ့ဒါတဆူလေးဟောထားတာဖြစ်သောကြောင့်ပြီးပြီပြောလိုက်တဲ့တွေ့ဘုရားပွင့်တာကိုအင်္ဂုတ္တပါဘောတဘောကြဘွင့်မပွင့်ခန္ဓာနဲ့ရှင်ကြီးဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ပွင့်ဖို့ဘုရားမဟုတ်ဘူးလားဟုတ်ပါအဲ့တော့ကိုယ်ကံနာမလဲဘူးဆရာသမားကဖြစ်ပြတည်းဟောပိဋကတာထားတာကိုယ်ကံနာလည်းမြင်ရမယ်ဆိုလို့ရှင်ညနေအားထုတ်မနေ့ရပါတယ်လို့ဘောရိယာဇကုမာရမင်းသားဖရာသေချာဟောတယ်မှန်ပါမနေ့အားထုတ်ညနေရတယ်လို့မဟောလားဟုတ်ပါအဲ့ဒီကဲလို့ဟောတော့ဒကာဓမ္မတွေကဟောသူတို့ကဥပဒေညီတွေကိုဖရာအင်မတန်ထင်းတဲ့ပုဂ္ဂိုလ်တွေကိုလို့ဒီလိုမဆိုလိုက်ပါနဲ့တဲ့အဆုံးမကောင်းတဲ့ပုဂ္ဂိုလ်ရှိလို့ရှိရင်ရတာပါပဲဆိုတာကိုသဘောကျရပါဘူးအဲ့တော့ဥပဒေညီတွေပါလေဝေဘာမိတ္တကာမနေပါနဲ့တော့ဖြစ်ပြမြင်ကလေးကဖရပွန့်လို့ရပါပြီလို့ဆုံးဖြတ်ချက်ချပါမှန်ပါဒီထဲမှာဒကာရမတွေကိုမေတ္တာဖို့တားဆိုတဲ့သာယသမီးရှိပါရဲ့ကိစ္စလေးသာဒီကြားဝမခံနဲ့မှန်ပါတန်ဓေဒီကိုယဉ်နေတယ်ကျိုးစားပိတ္တကာနေလို့ရှိရင်ဖြင့်အဂါရီကောဟာမောင်းနိုင်ဝေးတယ်ပြောတာလားနီးတယ်ပြောတာနီးတယ်အခါမနဲ့ကွာတန်ဓေဒီကအဆုံးမှာအဂါရီကရှိတယ်ပါပါတပည့်ကြဒါရင်ဓမ္မတွေဘာမှအငဲ့ရမရှိဘူးပေါ့ဗျာမရှိပါဘူးခိုင်းတာပြင်ဓမ္မတွေတဲ့ကျူးစားမဲ့ဤကိုဖြင့်သေသေးချာချာယနေ့ပိုင်ပိုင်နိုင်နိုင်ပဲပြောတာပါပါတပည့်ကြပါအဲ့တော့မနေ့ကရင်ဟုတ်တော်မှာလာခဲ့ဆောက်ချက်ကလေးနဲ့နားထောင်လိုက်ပါတဲ့နေဝိရိကတော့ဝေဒနာကိုသူက6ချက်ဝေဒနာများနေနော်ဝေဒနာသိမှုတဲ့နံပါတ်ဝေဒနာဖြစ်ကြောင်းသိမှုနှစ်နံပါတ်ဝေဒနာထူးခြားဖို့မသိမှုသုံးနံပါတ်ဝေဒနာလေးအကျိုးပေးသိမှုသိနံပါတ်ဝေဒနာလေးချုပ်ရဌာနသိမှုသာနာပါဝေဒနာလေးချုပ်ရအကျင့်ကို6နံပါတ်တဲ့ဘူး6နံပါတ်သဘောကျလားအဲ့ဒါဓမ္မတွေခန္ဓာကိုယ်ထဲမှာဝေဒနာပေါ်တာသိအောင်လုပ်လို့ရှာမှာမှန်ပါဘူးချမ်းသာတာလေးပေါ်လာရင်ခုမှကျုပ်စိတ်ချမ်းသာသွားတယ်ဆိုတော့ပါပါလေကြားတာကျုပ်ဖြင့်မချမ်းသာပါဘူးဒုက္ခပါဘာ။အော်ရကျုပ်ကြားရင်ရှိတာပါပဲဆိုတော့ဒုက္ခပါ။ဥပေက္ခဝေဝေနာဒီ3မျိုးပဲရှိတယ်ကွာ။ဒါကတော့မလို့ကြားတာစိတ်ချမ်းသာရင်ဒုက္ခပါ။ကြားရထိတ်ခင်နေသွားတာပဲဒုက္ခပါ။ကြားတာကြားလိုက်တာပါပဲဒီဘယ်လိုရလဲတော့ခကြီးမဆိုင်လိုက်ပါဘူးဆိုတော့ဥပိ္ပခာ။အဲအဲ့ဒီလာတိုင်းလာတိုင်းထိတ်ကနေဆိုရင်လည်းထိတ်ကနေထိတ်ကနေဟောဒုက္ခဝေဒနာလို့သိပြီတော့မှန်ပါဟုတ်ကဲ့လားကြားရနားချမ်းသာလိုက်တာဆိုရင်ဒုက္ခဝေဒနာကြားရကြားလိုက်တာပဲအဓိပ္ပာယ်တော့ကျုပ်မစင်းသာပါဘူးဆိုတော့ဥပိ္ပခာဒါပဲရှိတယ်ကွာဝေဒနာ3မျိုးဒါပဲရှိသဘောကျဝေဒနာ3မျိုးပဲရှိတယ်ဒါသိပြီနော်တင်တာဝေဒနာဖြစ်ကြောင်းသိရမယ်တဲ့မောင်နေရမှန်ပါဟုတ်တာဖြစ်เสียဝေဒနာလို့ဘယ်ဟောထားတယ်ဆိုဘာမှတန်နေရမရှိဘူးမှန်ပါမထီးပဲနဲ့ဝေဒနာပေါ်ပါမပေါ်ပါမယုံလို့ရှိရင်လက်တစ်ခုကိုနေနေလည်းမထီးနဲ့ခန္ဓာကိုယ်ထဲမှာပူဆိုတဲ့ဝေဒနာမပေါ်ဘူးမပေါ်ပါနေနေလည်းမထီးနဲ့မောင်းနေအေးဆိုတဲ့ဝေဒနာမပေါ်ပါဟောတာဖြင့်ထီးတာကဖတ်တာပေါ်တာကဝေဒနာဆိုတော့ဩဖတ်တာကြောင့်ဝေဒနာဖြစ်တာမှန်ပါရှင်းမလားရှင်းပါဖတ်တာကြောင့်ဝေဒနာဖြစ်ပါအဲဒါဖြင့်ဖတ်တာကဝေဒနာဖြစ်ကြောင်းဆိုတာသိသွားပြီထိုးသွင်းသိသိသွားပြီမှန်ပါသိသွားတော့သုံးနာမကိုယနေ့ဆက်ဟောရမယ်သုံးနာမကဘာလို့ဆိုတော့ဝေဒနာလေးထူးခြားဖို့မသိပါဘူးမှန်ပါဘူးဝေဒနာလေးထူးခြားဖို့မသိပါဘူးဆိုတော့ဝေဒနာထူးတယ်ဆိုတော့ဝေဒနာများတယ်ပြောတာပါလေမှန်ပါတခါကလေးကြတော့စားကောင်းတဲ့ဒုက္ခဝေဒနာဒါကတော့စားကောင်းတဲ့ဒုက္ခဝေဒနာဆိုတော့ဒကာဓမ္မတို့သုံးခက်ဘောဇင်နဲ့မဆက်ဘူးလားဆက်ပါတယ်အဲ့ဒါကလည်းဒုက္ခဝေဒနာတစ်မျိုးပဲလို့မဆွနိုင်ဘူးဆွနိုင်ပါဒီနေ့ပြန်တရားအထုတ်ရတာကောင်းလိုက်တာဆိုတော့ထဘဘောဇနာစက်သေးရပါအဲ့ဒါကနိရမိတ်တဒုက္ခဝေနော်ဒါဖြင့်ထဘဘောဇနာစက်တဲ့ကောင်းကောင်းလေးရထဘဘောဇနာစက်မှန်ပါသဘောကျလားကျပါထဘဘောဇနာမစက်ဘဲနဲ့ဘုရားရှိခိုးလို့ကောင်းတရားနာလို့ကောင်းဆိုတာလေးကတော့ထဘဘောဇနာမစက်သောကြောင့်နိရမိတ်တဒုက္ခဝေမှန်ပါ
တပည့်ကြဘုရားအဲသာမိတ်တာခဲဘောဘောဇဉ်နဲ့ဆိုင်သာမိတ်တာခဲဘောဘောဇဉ်နဲ့မဆက်ဘဲနဲ့တရားထုတ်တရားနာလို့ကောင်းတဲ့ဝေဒနာလေးရောမပေါ်ဘူးအဲ့ဒါဏိဒာမိတ်တာဝေဒနာလို့ဆိုဒုက္ခနှမျိုးဒုက္ခပါတဲ့ဒုက္ခကြီးတွေပဲတဲ့ငြိုပ်ပြီးစားမိလို့စက်တဲ့ဘုန်းနဲ့ကပူသွားတယ်ဆိုတဲ့မျိုးကြတော့ခဲဘောဘောဇဉ်နဲ့စက်ပြီးဒုက္ခဝေဒနာပေါ်တယ်ဘာကြ။အာငိပိစ္ဆတစားရရလိုက်မှာပဲသက်တာသွားတော့တယ်လို့ဆိုတော့တရားဓမ္မတို့ဆဲအဲ့ဒါလည်းအာမိတ္တနဲ့စနေသောကြောင့်အာမိတ္တဒုက္ခဝေဒနာဒုက္ခဝေဒနာပဲလို့မှတ်လိုက်ပါ။ဟုတ်ပါဘူး။ဘာကြ။ကြား။တရားထုတ်ရတာမရနိုင်တဲ့ကျုပ်ဒီနေ့တော့ဖြင့်တော်တော်လေးစိတ်ထဲမှာခလုခလုဖြစ်တယ်။တရားထုတ်တာဒီနေ့မမြတ်မထင်တာနဲ့ခလုခလုရှိတယ်မလာဘူးလားလာပါအဲ့ဒါကြတော့ကိုယ်ကအာမိတ္တမပါပါဘူးတရားနဲ့ပတ်သက်နေလို့ဏိဒာမိတ္တဒုက္ခဝေဒနာအာမိတ္တကင်းမကင်းဘူးလားကင်းပါဘယ်ဥပ္ပခာမှာလဲထိုးသူပဲတဲ့အဲဒီသံဃာဘဘောဇဉ်ဆက်ရှိသူတို့နဲ့ဆက်ပြီးကရမြင်ကမြတ်တ္တဆိုတော့ဒါဥပ္ပခာပေါ်တယ်နော်အာမိတ္တနဲ့ဆက်နေတာအာမိတ္တနဲ့မဆက်ဖဲနဲ့ခင်ဗျားတို့ကျုပ်ဖြင့်ဒီနေ့ဖြစ်တဲ့ကလေးတွေရွှေ့တာเออจอกน่ะไม่จอกกูลั่นไม่ลั่นกูเออดีใจมาเมียนๆได้เมียนนี่ล่ะเว้ยสรุปนี่ล่ะมิตรอุปถัมภ์ตบะจ้ะเออแล้วเวทนาเป็นมื้อฉิตัว6มื้อตบะจ้ะไอ้นี่แหละ6มื้อนี่ไปถ่ายไล่တော့อ๋องาบะยังกามุงเนี่ยเสร็จตาทุกข์งาบะยังกามุงเนี่ยไม่ใช่แต่ทุกข์2มื้อพอดุขข์เหรอมื้ออุปถัมภ์เหรอมื้อเออไอ้นี่โดนมัดแล้วอ๋อเวทนา6มื้อฉิเนี่ยมัดไทยครับပါကြ။ကောင်းပြီ။ဒါဖြင့်ဝေဒနာရိပ်ထူးကြအောင်ဝေဒနာရိပ်အကျိုးရင်းလေးနာမှသိရအောင်ပဲဆိုတော့ဒကာဓမ္မတို့ဒီဝေဒနာလေးတွေတခါတလေကြတော့စိတ်ချမ်းသာတဲ့ဝေဒနာလေးဝန်းထဲမှာပေါ်လာတဲ့အခါတော့မရှိဘူးလား။ရှိပါဘူး။ရှိတဲ့အခါကျတော့နောက်ပြီးတဲ့ချမ်းသာအောင်ကုသိုလ်လေးတော့လုံးမှာ။ဟောဝေဒနာကြောင့်ဖြစ်တဲ့ကုသိုလ်။မှန်ပါဘူး။ဝေဒနာကအကြောင်းပြည့်ကျင်တဲ့ကုသိုလ်ကကျိုးပါဘူး။စိတ်ကလေးရှင်းရတာနဲ့ပဲဆင်းရဲခြင်းမှပြောင်းအောင်လို့ဖြင့်ကြရရလေးရှင်ပိကကဒီသက်စိတ်ပန်းသက်စိတ်လေးလုံးဝပဲမလာဘူးလားအင်းဒီရကြတော့လေတဲ့သူ့ကြောင့်ပဲတဲ့ကုသိုလ်တော့မဖြစ်ဘူးလားဖြစ်ပါဘူးအင်းဓမ္မစိတ်ချမ်းသာတယ်ဆိုတဲ့ကုသိုလ်နော်မှန်ပါအဲ့တော့ဓမ္မဒီဝေဒနာကြောင့်ပဲတဲ့ဘုံဘဝကိုရောက်စေတတ်တဲ့ကုသိုလ်လည်းဖြစ်တတ်တယ်ကွာဒီဝေဒနာကြောင့်ဘုံဘဝကိုရောက်စေတတ်တဲ့အကုသိုလ်ကိုဖြစ်တတ်အဲ့ဒါဝေဒနာကြောင့်ကုသိုလ်ကုသိုလ်ဘာဖြစ်လဲကျိုးဖြစ်ဟုတ်ကဲ့လားဒီဘကောင်းကောင်းလေးကိုစားမိတယ်နဲ့ကောင်းကောင်းလေးလှူမယ်ဆိုတော့ကောင်းကောင်းလေးလှူရဲကုသိုလ်မလာဘူး။လာပါဘူး။အဲ။ကဲဘယ်လိုနေနေ။ဒကာဓမ္မတို့မတရားဖြစ်မယ်ပေးလိုက်မယ်ခံလိုက်မယ်ကိစ္စစားမစားခြင်းနေဆိုတဲ့ဒါနာမျိုးကြတယ်လေသောတာနဲ့ခြံနဲ့အကုသိုလ်မျိုးကမရှိဘူးလား။ရှိပါဘူး။အဲ့ဒါကြတော့ဒီဝေဒနာနဲ့ပတ်သက်ပြီးဒီကလာအကုသိုလ်မဖြစ်ဘူးလား။ဖြစ်ပါဘူး။အဲ့ဒါကြောင့်ဝေဒနာနဲ့ပတ်သက်ပြီးဒီကလာထိုးထိုးဘဝရောက်စေတဲ့ကုသိုလ်ကိုအကုသိုလ်လည်းလုတ်တက်ကြပါလေ။မမဘာကြရတာဒါဖြင့်ဘယ်နဲ့ဆိုကြပါဦးလားဆိုတော့ဝေဒနာအကြောင်းကုသဝကုသဝဘယ်နဲ့နေလဲရှင်းမလားရှင်းပါဘူးဒါဖြင့်ဒီဝေဒနာတို့ချိုးရချိုးရဌာနဟာလည်းဘယ်သူပါလဲငရုံလို့မေးပါနိဗ္ဗာန်မမချိုးအောင်ပဲလို့ကျင့်ညာမလဲလို့မေးလို့ရှိရင်မဲခင်ဖြစ်ပါလို့ပါမမချိုးအောင်ပဲလို့ကျင့်ညာမဲခင်ဖြစ်ပါလို့ဒါဘာကြချိုးအောင်ကျင့်လို့ရှိရင်ဝေဒနာတွေဖြစ်ဖြစ်ကဘယ်ဝေဒနာဖြစ်ဖြစ်ဒီပြန်မြင်လို့ရှိရင်ဖြင့်ခေါင်းကပြောခဲ့တဲ့တရားပြန်သိမ့်လိုက်ဖရာပွင့်လို့တန်ဋိဌိကကိုယ်တိုင်ရောက်ပါပြီဖရာလည်းပွင့်ပါပြီဖရာပွင့်တဲ့တရားလည်းကိုယ်ဝန်းထဲမှာရောက်ပါပြီဒီပြန်မြင်လို့ရှိရင်လေတော်ပါပါတပည့်ကြဒီပြန်မြင်လို့ရှိရင်မကင်ကဘာမရောက်သေးဘူးလားအဲဒကာဓမ္မတွေကဒီဝေဒနာလေးပဲရှောက်ပြီးလိုက်သွားတဲ့အခါကျဝေဒနာမတွေ့တော့ပါဘူးဖြစ်တယ်နဲ့ဖြစ်တာပဲဖြစ်တယ်လည်းဒုက္ခပဲဖြစ်တယ်လည်းဒုက္ခပဲလို့သုံးပြချက်ချလိုက်လို့ရှိရင်ဖြင့်ဒီဒုက္ခဒုက္ခသစ္စာအမလို့ခြင်းနဲ့သမုဒိယသစ္စာကဝေဒနာနဲ့ရောတာမို့တဏှာနဲ့ရောတော့ဆိုတဲ့မဉဏ်ကလည်းမပေါ်ဘူးလားပေါ်ပါမဂ္ဂင်7ပါးပေါ်လာမဂ္ဂင်7ပါးပေါ်လာလို့ရှိရင်ဖြင့်ဒကာဓမ္မတို့ဖြစ်ပြက်ကချုပ်ပြီးနိရောဓသစ္စာကိုမဂ္ဂင်7ပါးမလှည့်ဘူးလှည့်ပါလှည့်တော့လို့ရှိရင်ဖြင့်နိဗ္ဗာန်နဲ့မနေရသွားမှပြည်ဘူးလားပြည်ပါအဲဒီလိုတော့တွေ့သည့်တိုင်အောင်ဒကာဓမ္မတွေကမဂ္ဂင်7ပါးနဲ့ခဏကပြောတဲ့တရားတိုင်းအားထုတ်လို့ရှိရင်ဖြင့်ဒါနိဗ္ဗေဒိကဉာဏ်ရတယ်လို့ဘုရားကဟောပြတယ်ပါပါရိမ့်မကြရိမ့်ပါကဲဒီနေ့ဒီတင်တော့ကြပါပါ